အဝလွန်နေတဲ့အမျိုးသားနဲ့အမျိုးသမီးနှစ်ယောက်မှာဘသူကပိုအနေရရှိလဲဆိုတာဒီဗီဒီယိုမှာရှင်းပြပေးပါမယ်။ကျွန်တော်ကိုနိုင်ဦးပါ။ပွဲချခြင်းဥပညာစာအုပ်ကိုရေးသားထုတ်ဝေသူဖြစ်လို့ဒူပေါင်းများစွာကို online ကနေ body transformation လုပ်ပြီးနေနေပြတယောက်။ဘုန်းက topic လေးမပြောရခင်ပထမဆုံးပြောချင်တာဒီအမျိုးသားနဲ့အမျိုးသမီး weight ပြိုင်ချရင်ဘသူအရင်ဆုံး weight ကျတယ်လဲဆိုရင်အမျိုးသားတွေက weight ကျတာမြန်ပါတယ်။ why ။ဘာကြောင့်လဲဆိုရင်အမျိုးသားတွေခန္ဓာကိုယ်မှာ muscle mass ပိုများတယ်ကိုယ်ရင်းဇီဝဖြစ်စဉ်ပုံများတယ်တနစ်တာလှုပ်ရှားမှုပုံများတယ်အမျိုးသားတွေဒီသူတို့ရဲ့ခန္ဓာကိုယ်ဇီဝဖြစ်စဉ်ကမြန်တယ်အဲ့တော့ခန္ဓာကိုယ်မှာကြွက်သားရှိတယ်လှုပ်ရှားမှုများတယ်ဆိုရင်အစီပိုကြတာမြန်တယ်ဒါဒီ take home note နံပါတ်1ပါနံပါတ်2ကကြတော့ပါလဲဆိုရင်အမျိုးသားတွေရဲ့ခန္ဓာကိုယ်ထဲမှာအစီအများဆုံးစုရပြီး one way cleanser ဒီ white area မှာ cleanser တွေကြားထဲမှာရှိတဲ့အစီအဲ့ဒီအစီကကျန်းမာရေးအတွက်ဆိုးကျိုးအများကြီးဖြစ်စေတာယောဂါဆိုးတွေကိုဖြစ်စေတာဟုတ်အဲ့ whisper fat တွေကချလို့လဲလွယ်တယ်ဟုတ်ဒါပေမဲ့မြန်မြန်တက်လွယ်အနေနဲ့ရှိနိုင်တယ်ယောဂါတွေအများကြီးဖြစ်စေနိုင်တယ်အမျိုးသမီးအများစုမှာကြတော့အမျိုးသားတွေက muscle နဲတယ်တုံ့ရှားမှုတွေအမျိုးသားတွေလောက်မရှိတဲ့အပေါ်မှာသူတို့တွေဒီ weight ချတဲ့အခါမှာအမျိုးသားတွေကပိုချတတ်တယ်နောက်တစ်ခုအမျိုးသမီးတွေရဲ့ခန္ဓာကိုယ်မှာအစီစုရသည်အရေပြားအောက်မှာsubcutaneous fat လို့ခေါ်တယ်အရေပြားအောက်မှာအစီစုတာများတယ်အဲ့တော့အဲ့ဒီအစီတွေကချရတာခက်တယ်ဟုတ်ချရတာခက်တယ်ဆိုတိုင်းစိတ်မညစ်ပါနဲ့ဟုတ်အမျိုးသမီးတွေခန္ဓာကိုယ်မှာ cell weight တွေထွက်လာပြီးအခေါက်လေးထွက်လာပြီးဆိုစိတ်ညစ်ကြတယ်ဒါပေမဲ့ညီမတို့အမတို့ကံကောင်းတာဒီယောဂါဆိုလို့ချက်ချင်းဖြစ်စေနိုင်တဲ့ face raw fat တွေမတက်လာသေးဘူးအဲ့ဒီအတွက်စိတ်တက်မကြပါနဲ့ကိုယ်ခန္ဓာရင်းနဲ့လုံနိုင်တော့လုံဖို့ပါပဲဒါဒီဒုတိယမြောက်တိတ်ခုံးလို့ပါပထမပေးခဲ့တဲ့ take home note နံပါတ်1ကဘာလဲဆိုရင် weight ချဖို့အမြန်ချဖို့ဆိုရင်ခန္ဓာကိုယ်မှာ muscle ရှိဖို့လိုအပ်တယ်လှုပ်လှုပ်ရှားရှားနေဖို့လိုအပ်တယ်အဲ့တော့ချက်ရပါတော့လေးစားရပါတော့အမျိုးသမီးတွေအလေးမဲမဲနဲ့စောအောင်ကြောက်နေတော့လားဒီဗီဒီယိုလေးအကျိုးရှင် yes လို့မှတ်ပေးပါကျေးဇူးတင်ပါတယ်